ကမ္ဘာတဝန်းမှာစစ်ပွဲတွေပြည်ပခါတွေနဲ့ဖိနှိပ်မှုတွေကြောင့်ဒုက္ခသည်အများပြားဟာသူတို့ရဲ့အိုးအိမ်တွေကိုဆွန့်ခွာပြီးဘေးအန္တရာယ်ကင်းတဲ့နေရာတွေမှာခိုးလုံနေထိုင်ကြတဲ့အခါသူတို့ရဲ့ပိုင်ဆိုင်မှုတွေကိုအတူတည်းမလာနိုင်ကြပါဘူး။ဒါပေမဲ့လည်းသူတို့ပိုင်ဆိုင်တဲ့အရေးအချင်းအတက်ပညာတွေကတော့သူတို့နဲ့အတူပါလာတတ်ပါတယ်။ခက်ခဲကြမ်းတမ်းတဲ့ခီးပင်းကိုနှင်ခဲ့ရတဲ့ဗကြီးအမှုပညာရှင်ဒုက္ခသည်အကြောင်းကျွန်းဆိုးပေးပို့တဲ့သတင်းတော်ကိုတော့ကိုအောင်ကဆက်ပြီးတော့တင်ပြပါလိမ့်မယ်ရှင်။မေရီလန်ပြည်နယ် Riverside မြို့မှာအာမက်အယ်ခါကီယာအပါတ်မန့်လူနေတိုက်ခန်းတွေပြုပြင်ထိန်းသိမ်းသူအဖြစ်အလုပ်လုပ်ကင်နေတာပါ။ဒါပေမဲ့လည်းညဘက်နဲ့သတင်းပတ်ကုံအလုပ်ပေးရဒီမှာတော့သူဟာပကြီဆွဲပါတယ်။ Didn't think for me ကျွန်တော်တို့တော့ပကြီဆွဲရတာဂီတဖန်တီးနေသလိုပါပဲ။ပကြီကားတစ်ချက်ချင်းမှာဂီတတန်တစ်မျိုးစီပါဝင်နေလို့အယောင်တွေနဲ့ဆော့ကစားနေပြရစီလို့ကုဘသာတီတိုရေရွတ်မိပါတယ်။အယ်ခါကီယာအီရန်နိုင်ငံဘက်ဒက်တက်ကတူပကြီချောင်းကနေပွဲရရှိခဲ့တာပါ။သူဟာအီရတ်မှာထင်ရှားတဲ့ပကြီးဆရာတူဖြစ်ပြီးစစ်ပွဲတွေကြောင့်2006ခုနှစ်မှာစီးရီးယားကိုထွက်ပြေးခဲ့ရပါတယ်။ဒါပေမဲ့လည်းမတီးမငြိမ်ဖြစ်နေတဲ့စီးရီးယားနိုင်ငံကနေ2009ခုနှစ်မှာအမေရိကန်ပြည်ထောင်စုကိုဇနီးကလေးနှစ်ဦးနဲ့အတူပြောင်းရွှေ့အခြေချနေထိုင်ခဲ့ပါတယ်။အဲ့ဒီအချိန်ကနေစပြီးသူဟာရရအလုပ်ကိုလုပ်ခါစိတ်ဝင်စားတဲ့ပကြီးအမှုပညာနဲ့ဘဝကိုဖျက်ဆီးနေတာပါ။In my country we don't have a lot of ကျွန်တော်ငါမှာတော့မိကိုနဲ့ညိုအောင်ကလွဲလို့အခြားအယောင်တိတ်အများကြီးရှိပါဘူးဒီမှာက400ဒီဆိုတော့ရင်းနှီးပါပြောင်းရပါလေအယောင်တွေလည်းမျိုးစုံဆက်ရပါလေမေရီလန်ပြည်နယ်ဆန်ဒီစပရင်မြို့ကပကြီးပြားကမ်းမှာပြသထားတဲ့ပကြီးကားတွေထဲမှာအယ်ခါကီရဲ့ပကြီးကားလည်းပါဝင်ပါတယ်သူနဲ့အတူအီရတ်အီသီယိုးပီးယားနဲ့ဆိုမာလီယာကပကြီးအမှုပညာရှင်တွေရဲ့လက်ရာတွေကိုပြသထားတာပါThere's so much talk in the news. ဒုက္ခသည်တွေနဲ့ပတ်သက်ပြီးတော့ပြောနေရတွေကအများကြီးပါ။ဒုက္ခသည်ဘယ်လောက်ကိုပဲလက်ခံမယ်။နောက်သူတို့တွေအနေနဲ့ဒီနိုင်ငံအတွက်ဘာတွေလုပ်ပေးမှလဲစသဖြင့်ပါ။ဒီပြပွဲကတော့ဒုက္ခသည်တွေရဲ့ဘဝတစ်စီတစ်ပိုင်းကိုထင်ရတယ်လို့ထင်ပါတယ်။သူတို့ရဲ့ပင်ကိုအရေးချင်းတွေနဲ့ပတ်သက်ပြီးတော့ဘယ်သတင်းဌာနကမှအရေးတယူလို့မဖော်ပြကြပါဘူး။ဒီပကြီးကားတွေထဲမှာပကြီးအမှုပညာရှင်ဒုက္ခသည်တွေရဲ့အိမ်မက်တွေသူတို့ရှောက်လန်းခဲ့ရတဲ့ခရီးကျန်းတွေသူတို့နေရရင်တိုင်းပြည်ကအမှတ်တရအကြောင်းတွေကိုတွေ့ရမှာပါMy hometown is Wollongong. ဒီမှာဇာတိကဝေါ်လိုမျိုးပါ။အဲ့ဒီမှာတပတ်တစ်ခါဈေးနှင်းရောက်ရင်လူတွေဟာအယောင်ဝယ်အတွက်တာမဟုတ်ဘဲနဲ့အကြောင်းအရာပေါင်းစုံကိုတိုင်ပင်ဆွေးနွေးကြပါတယ်။အယ်ခါကီကတော့စစ်ပွဲတွေဖြစ်ပွားနေတဲ့ပုံရိပ်တွေကသာတွေ့ရလေရှိတဲ့အီရတ်နိုင်ငံကရှုခင်းအလှတွေရေးဆွဲထားတာကိုပြသပါတယ်။အသွေးအယောင်စုံမြင်းတွေလို့နာမည်ပေးထားတဲ့ပကြီကားကတော့အမေရိကန်ပြည်ထောင်စုရောက်ဒုက္ခသည်တွေကိုရည်ညွှန်းရေးဆွဲထားတာပါ။ This was like refugee ဒီမြင်းတွေကဒုက္ခသည်တွေလို့ပါပဲ။ချို့ကဥရောပ၊ချို့ကအာဖရိက၊ချို့ကအရှေ့လယ်ပိုင်းကနေလာကြပြီးတဲ့နောက်ဒီမြေမှာအတူတူကနေထိုင်ပြီးဒီနိုင်ငံတိုးတက်ဖို့အရေးဒရတ်အားပါဝင်လုပ်ကိုင်နေကြတာပါ။သူနဲ့မိသားစုဝင်တွေကိုဘဝတည်းစတင်နိုင်ဖို့အခွင့်အရေးပေးခဲ့တဲ့အမေရိကန်ပြည်ထောင်စုကိုကျေးဇူးဆက်တဲ့အနေနဲ့အခုလိုပကြီးတွေရေးဆွဲပစ်နေတာလို့လည်းသူကပြောပါတယ်။ America give to refugee အမေရိကန်ပြည်ထောင်စုကဒုက္ခသည်တွေကိုအများကြီးကူညီပါတယ်။အဲဒါကြောင့်လူတွေပျော်ရွှင်စေခြင်းနဲ့ဆန္ဒနဲ့လှပတဲ့ပကြီးတွေရေးဆွဲပြီးတော့လူတွေစိတ်ကြည်လင်လမ်းဆန်းစေချင်တာပါဒီနေ့နေ့မှာတော့ဒီအမေရိကန်ပြည်အောင်စုမှာအောင်မြင်တဲ့ပကြီးဆရာတယောက်ဖြစ်ဖို့လဲအယ်ခါကီကမျှော်လင့်နေပါတယ်ခင်ဗျာ